アロメミガラバ、チェノナメガ、トシオミヤワキバ。アナザーストーリーヒューマンアカデミー、ジャパパーターサガージャンマ、ジャパンパーターサガーホティジャペンです。せやば。今日のテーマは、N5 がすべて。それを話していきたいと思います。で、ミガラバ、エテマ、ホケ、ジニマロ、エテネシアガ、ジャパンサーゴーサーテン、リラニビロ、ジャパンサーゴー、リラニザレ、ジャマジャンズニコマンワリリタンゴ、ナンバーセブン、ပါလေအကြောင်းအရာလေးတင်ဆက်ပေးခြင်းလဲဆိုတော့ N5 ဆိုတာအရာအလုံးပါဆိုတဲ့ခေါင်းစဉ်လေးနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားပါမယ်။例えば大きいビルを建てるとします。自分で大きいビルを建てたいと思った時に早く建てたい早く建てたい。もうすぐ作ってしまおうっていうふうに思うと思うんですけど、このビルの一番下、このベース。これがしっかりしていなかったら建物ってすぐ倒れてしまいますよね。言葉も同じです。一番下の一番簡単だけどこの N5 レベルっていうのは一番大事なんです。ここがしっかり分かってないといくら早く先に進んでも分からないままです。 OK、せやぴょうはりやろうおばまにねそういえんこれが朝うちとここさおばろめえり朝うちまあこれがဆောက်ချင်တဲ့အခါမှာမြန်မြန်ဆောက်ချင်တယ်မြန်မြန်ဆောက်ချင်တယ်ဆိုပြီးတော့ကိုရီးယားချက်ချင်းအဲ့ဒီအစားအိုးရောဆောက်မိလိုက်မဆိုရင်ဒီလိုမျိုးလေးဆောက်လိုက်ဆောက်မိတော့မှလည်းဆိုပြီးတော့တွေးကောင်းတွေးပါလိမ့်မယ်ဒါပေမဲ့အရေးကြီးဆုံးကဘာလဲဆိုရင်တော့အဲ့ဒီအစားအိုးကြီးရဲ့အောက်ပိုင်းအခြေကအခြေခိုင်မှုအရာကအများကြီးအရေးကြီးပါတယ်တကယ်လို့အခြေမခိုင်ခဲ့ဘူးဆိုရင်ဆရာကဒီအစားအိုးကြီးကချက်ချင်းကိုပြိုလဲသွားနိုင်ပါတယ်ဒါကြောင့်မို့လို့ဘာသာစကားလေးလိုက်ဆိုရင်လည်းအတူတူပါပဲတကယ်ကိုရီးအတွက်အရေးကြီးဆုံးကN5 ဖြစ်တဲ့ဂျပန်စာရဲ့ N5 အခြေခံ level ဖြစ်တဲ့လုံးဝအခြေခံကြဆုံးအပိုင်းလေးကတကယ်ကိုအရေးကြီးပါတယ်ဒီအခြေခံကြတဲ့ N5 ကိုမှနားမလည်ဘူးဆိုရင်ကိုရီဘလောက်ထိပဲ level တက်သွားတက်သွားကိုရီဘလုံးမှနားမလည်နိုင်ပါဘူးအဲကြောင့်မလို့ N5 ကအခြေခံကအရေးကြီးပါတယ်じゃあこの N5 の中で何が大事か助詞バーブのフォーム言葉おはらですね。おはらを覚えても覚えても忘れてしまいます。先生どうしたらいいんでしょうかという質問がねあります。忘れるのは当たり前です。誰も一回覚えて OK 死ぬまで忘れないなんてことはありえません。じゃあ先生どうすればいいんですか。どうすればいいと思いますかね。人間は忘れてしまうものです。今まで覚えたことが全部頭の中に入っていたらもう大変ですよね。必要ないことはどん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 忘れていこう。そういうふうに人間の脳は作られています。大事なことは覚えよう。大事じゃないことは忘れようとします。一回覚えただけの単語、一回しか覚えない。あともう出てこない。それは大事じゃないんだなって思われますよね。なので、これは大事なんだよ。覚えておかなきゃいけないんだよっていう指令を脳に入れていかなければなりません。じゃあそれはどうするか。繰り返すんですね。繰り返す。一回覚えました。もう忘れそうになる3日後にもう一回やってみる。そしてまた3日後にもう一回やってみる。そんな感じのことをずっと繰り返すんです。完全に覚えるまで。ဟုတ်ကဲ့ပြောစရာပြောရတယ်လို့ပါပဲ N5 မှာပါအရေးကြီးဆုံးလဲဆိုရင်ဂျော်ရှိဝေဘတ်နံနောက်ဆက်လေးအရေးကြီးရဲ့ပြီးတော့ဘတ်ဖောင်လေးတွေအရေးကြီးရဲ့နောက်တစ်ခုကတော့ဝါဒါလေးတွေအရေးကြီးရဲ့ပေါ့နော်ဒီဝါဒါလေးတွေကိုကမရဘူးဆိုရင်ကိုမပြောနိုင်တယ်လို့တစ်ဖက်သားကပြောတာကိုလည်းကိုကမသိရှိနိုင်ပါဘူးဒါကြောင့်ဒီ3မျိုးကအရေးကြီးပါတယ်ဒါကြောင့်တော်တော်များများအကြောင်းသားအကြောင်းသူလေးတွေနဲ့ဆရာရောပဲပေါ့နော်အဲ့ဝါဒါမင်းလေးတွေကိုမှတ်တဲ့အခါမှာဘယ်လောက်ဒီပဲမှတ်ကိုတွေပြန်ပြီးတော့မေ့သွားတတ်ပါတယ်ဒါတော့ဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့မိခွန်းလေးတွေဆရာစီကိုလာခဲ့ပါတယ်ဒါပေမဲ့ဆရာပြောချင်တာတစ်ခုကတော့မေ့တယ်ဆိုတာကတော့ပုံမှန်ပါပဲဘယ်သူမဆိုရင်ပေါ့နော်တစ်ခေါက်တည်းမှတ်လိုက်ပြီးတော့တစ်လုံးမှတ်မိသွားတယ်ရဲ့ဒီမမေ့တော့ဘူးဆိုတဲ့ဟာတော့တိတ်ပြီးတော့เนาะမဖြစ်နိုင်ဘူးလို့လည်းပြောပြတိတ်ပြီးတော့ဟာရုပ်တည်မရှိတော့ဘူးပေါ့เนาะဆရာပြောချင်တာကတော့လူသားဆိုတာဘယ်သူမဆိုရင်တော့မေ့နိုင်တယ်မေ့တဲ့တယ်ပေါ့เนาะအခုချိန်ထိကိုလုတ်ခဲ့တဲ့အရာအလုံးကိုကောင်းထဲမှာမှတ်မိနေမယ်ဆိုရင်ဒါကိုတော့အရာအောင်မှာပြင်ပန်းခက်ခဲပါတယ်ဒါကြောင့်မို့လို့တစ်ဖြည်းဖြည်းနဲ့ဒီလိုပဲမေ့မေ့သွားရင်ねကိုရဲ့အုံနောက်ကလေးကအလုံးလုံးနေပါတယ်အဲ့ဒီပုံစံမျိုးလေးနေပဲပေါ့เนาะဒါပေမဲ့အရေးကြီးဆုံးကဆရာကဒီလိုပြောရမလဲဆိုအရေးကြီးတဲ့အရာကိုတော့ကိုကမှတ်မိနေပြီးတော့ကို့အတွက်အရေးမကြီးအရာလေးတွေကိုတော့မေ့သွားတတ်ပါတယ်ပြီးတော့ကို့အတွက်ကိုမှတ်လိုက်တဲ့အရာတစ်ခုကကို့ကောင်းထဲမှာအရေးမကြီးဘူးလို့တွေးလိုက်ရင်တော့ကို့ကောင်းထဲမှာမှတ်နေပွားဘူးမှမဖြစ်နိုင်ပါဘူးကို့အတွက်အရေးကြီးတဲ့ဆိုပြီးတွေးမှတ်လိုက်ရင်တော့ဒီအရာကကို့ကောင်းထဲမှာဆွဲပြီးတော့ကျန်နေပါတယ်ကိုကအမြဲတမ်းအဲ့ဒီလိုလေးတွေးပြီးလုပ်လိုက်တဲ့ဆိုရင်တော့ကို့ရဲ့အုံနောက်ကလည်းဒါမျိုးတွေးပြီးတော့ကို့ရဲ့အုံနောက်ထဲမှာကိုကထည့်လိုက်တဲ့အတွက်ကြောင့်မို့လို့
ကိုကမမေ့ပဲနဲ့ရှိနေပါတယ်ဒီလိုမျိုးမမေ့အောင်ကိုရဲ့အုံနောက်ခဲကိုရောက်သွားဘလို့ထင်လဲဆိုရင်တခုပဲရှိပါတယ်ဒါကတော့ကျိန်ဖန်တလဲလက်ကြည့်မှလည်းလဲလေ့ကျင့်နေရမယ်ဆိုတာလေးပါပဲအာဆရာပြောချင်တာကတော့ပေါ့နော်တနေ့ကိုတစ်ချိန်တစ်ခေါက်လေးပဲဖြစ်ဖြစ်ကိုကမှတ်သွားကြည့်ပါတဲ့ဥပမာ3ရက်တစ်ခါ3ရက်တစ်ခါဒါမျိုးလေးပဲမှတ်ကြည့်သွားမယ်ဆိုရင်တော့မကိုအတွက်ဘာပဲပြောကိုမတိလိုက်တဲ့အချိန်လေးတစ်ရက်မှာတော့ကိုကောင်းနေမှာမှတ်မိသွားနိုင်ပါတယ်အထူးသဖြင့်ဆရာပြောချင်တာကတော့ဂျိန်ဖန်တလဲလဲဂျိန်ဖန်တလဲလဲမှတ်ပါလို့ဆရာကပြောချင်တယ်今日ね僕ね6時間ずっと言葉を覚えました何とか覚えました次の日全然覚えてないそんなもんですたくさんの時間をかけて覚えたから忘れないではない何回繰り返したかそれが脳みそが覚えるようになる一つのポイントです。いや、今日はどのばべ。ちょっとがしんぽの、ディニー、ジャパンサー、サクロンレディゴ、6ナイジャー、リチンゲバレ。だめめ、なおてにまろ、ちょっと見とわけで。だめよべ、チェッタバレ。シアが、あっちまば、いちそんれ、そういん。こが、あっちん、ブラウジーシャーズは、ジャパンサー、ポリナーレスレ、やんほぺね。こが、ブラウジー、ジャパンレレ、リチンとわれ、そういん。やりぼの、ジャパンレレ、こ、ブラウジー、ロトワナイネスレ、やりが、ミニア、オノ、マチンジャーリスネ、や、あっちが、ポイント、こべ、チバレ。時間をかけるんでは何回やったかそれが一番大事なポイントです勉強の仕方としてまずお肌を覚えるんだったらお肌を毎日繰り返す話したいでも話せないじゃあどうするか話します聞けるようになりたいそしたら聞くんですでも一つ覚えておいてください話せないことは聞けませんだから一生懸命話す練習読む練習もするんですでも読むのもただ読むだけじゃない話すために読むそれから書くということは記憶に残すためにまあまあ大事なことですよね、限られた時間優先順位を決めて、勉強のプランを立ててで勉強していきましょうโอเคเสียပြောနေတာကတော့ကိုဘလောက်ထိအချိန်ကြာကြီးလေ့လာခဲ့တာလဲဆိုတာမျိုးမဟုတ်ပါဘဲနဲ့ကိုကဘလောက်ထိစိတ်မှန်တလဲလဲလုပ်ခဲ့ပါလဲဆိုတဲ့အရာကအဓိကအရေးကြီးဆုံး point တစ်ခုဖြစ်ပါတယ်โอเคအဲ့ဒါလေးကိုတိတိကျကျမှတ်သားသွားကြရအောင်တခုပါပဲစာလေးလာပုံလေးလာနေလေးဆိုရင်ပေါ့နော်ခုတော့ပါလေးတွေကိုမှတ်မယ်ဆိုရင်ခုတော့ပါလေးတွေကိုစိတ်ဆန်တလဲလဲကိုကနေ့တိုင်းမှတ်သားရပါမယ်โอเคပြီးတော့ကိုကစကားမပြောနိုင်ဘူးဒါဆိုရင်ကိုဘယ်လိုရမလဲကိုကပြောမှရပါမယ်ပြီးတော့ကိုနားမထောင်နိုင်ဘူးဆိုရင်ဘယ်လိုရမလဲကိုနားကိုထောင်မှဖြစ်ပါမယ်အဲ့လိုပါပဲမိမိကမပြောနိုင်ဘူးဆိုတဲ့အရာလေးတွေကိုမိမိရဲ့နားကလည်းနားထောင်ဖို့ဆိုတာမဖြစ်နိုင်တဲ့အတွက်ကြောင့်မို့လို့ဆရာက speaking နဲ့ listening ကို intake အတိုင်းစူးစမ်းစီတင်ပြီးတော့ဆရာက intake အတိုင်း listen ပေးစီလိုပါတယ်โอเคเสียก็ผัดตาเลเลโกแล้วเดี๋ยวမျိုးပဲလေ့ကျင့်စီခြင်းပါတယ်ပေါ့เนาะဒါပေမဲ့ဖတ်တဲ့အခါမှာလည်းဘယ်လိုမျိုးဖတ်စီခြင်းလဲဆိုရင်ဆရာကဒီလိုဖတ်လိုက်ရတာမျိုးမဟုတ်ပါဘဲねအာကိုကစကားပြောနိုင်တဲ့အထိဖတ်ဖို့လေ့ကျင့်ခန်းလေးကိုလည်းလုပ်ပေးစီလိုပါတယ်ဖတ်ချင်းရေးချင်းတွေကလည်းမိမိရဲ့စိတ်နှလုံးထဲမှာကြံမှုတို့အရန်ကုန်မှာအရေးကြီးအတွက်ကြောင့်မို့လို့တည်တည်ချာချာလေးဖတ်ပြီးတော့ဒီချာချာလေးရေးချင်းတွေကိုပြုလုပ်သွားစီလိုပါတယ်ပြီးတော့ဆရာပြောသားရဲ့အချက်ပေါ်တော့ဟောစာလေ့လာတဲ့အခါမှာလည်းမိမိကဘယ်လိုမျိုးလေ့လာရမလဲဆိုရယ်လေ့လာပုံလေ့လာနည်းလေးကလည်းအရေးကြီးပြီးတော့မိမိကအဲ့ဒီလေ့လာစာလေ့လာရမယ်ပေါ်တော့အချိန်လေးတွေကိုတည်တည်ချာချာပြုလုပ်ပြီးတော့ planning ကိုလည်းတည်ချာချာပြီးတော့ဒီ plan လေးတွေအတိုင်းကိုကတည်တည်ချာချာလိုက်နာပြီးတော့ရေးချင်းသွားမယ်ဆိုရင်မိမိတို့တကယ်ကိုကောင်းတဲ့စာလေ့လာတဲ့အခြေအနေမျိုးလေးတွေကိုရရှိလာမှာပါအားလုံးကိုအားကြောင့်မို့လို့ဒီနေ့မှအစ်တင်နေဆရာနဲ့ကပြောဆိုတင်ဆက်ပေးသွားတဲ့အကြောင်းအရာလေးကိုအားလုံးကစိတ်တင်နေမှုရရှိလိမ့်မယ်လို့မျှော်လင့်မိပါတယ်အားလုံးနဲ့လည်းနောက်ထပ်ထပ်မံပြီးတော့တက်ဆောင်ကျင်ပါသေးတယ်အားလုံးကိုကျေးဇူးတင်ပါတယ်တက်တာ